င်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးရှမ်းမြောက်လာချိုရှိအရှေ့မြောက်တိုင်းစစ်ဌာနချုပ်တို့ဒရုန်းစီးရီ400နီးပါးနဲ့ဒရုန်းဘုံထောင်ချီစစ်ကောင်စီကပေးပို့တဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီကရှမ်းပြည်နယ်မြောက်ပိုင်းလာချိုမြို့ရှိအရှေ့မြောက်တိုင်းစစ်ဌာနချုပ်ထံသို့တိုက်ခိုက်ရေးဒရုန်းစီးရီ400နီးပါးပေးပို့ပြီးဒရုန်းဘုံအရေးအတွက်ထောင်ချီပေးပို့ထားကစစ်ရေးပြင်ဆင်မှုများဇက်တိုက်လှုပ်ဆောင်လျက်ရှိကြောင်းစစ်ရေးသတင်းရှင်မြစ်ကပြောဆိုပါတယ်တရုတ်နိုင်ငံထုတ်တိုက်ခိုက်ရေးဒရုန်းများကိုစစ်ကောင်စီကအမြောက်များဝယ်ယူခဲ့ပြီးရင်းနှီးမှရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းသို့ဒရုန်းစီးရေးအများဆုံးပို့ဆောင်ခဲ့ကြောင်းရခိုင်တွင်တိုက်ခိုက်ရေးဒရုန်းစီး300ကိုလည်းကောင်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ရှိအရှေ့မြောက်တိုင်းစစ်ဌာနချုပ်ထံသို့ဒရုန်းစီးရေး400ကိုလည်းကောင်တခြားသောပြည်နယ်တိုင်းများသို့ဒရုန်းအသီးသီးပို့ဆောင်ခဲ့ကြောင်းဒရုန်းများနဲ့တူစစ်ကောင်စီကာကွယ်ရေးပစ္စည်းထုတ်လုပ်ရေးစက်ရုံများကထုတ်လုပ်သောဒရုန်းဘုံသီးထောင်ချီ၍လည်းပေးပို့လျက်ရှိကြောင်းတိုက်ခိုက်ရေးဒရုန်းစစ်စင်ရေးအဖွဲ့များကိုလည်းစစ်ကောင်စီကဖွဲ့စည်းထားရှိကြောင်းသိရှိရပါသည်။ဒရုန်းယူနစ်တွေကတည်ရင်းနေလိုက်အတော်ကိုဖွဲ့စည်းထားပြီးနေပြည်တော်နဲ့ရန်ကုန်မှာ Training or Trainer TOT တင်နန်းနေပေးပြီးကျွမ်းကျင်တဲ့ဒရုန်းတပ်ဖွဲ့ဝင်တွေကိုသက်ဆိုင်ရာစစ်မြေပြင်နေလှုပ်ပြီးစင်ပွားတင်နန်းနေပေးနေတယ်။သူတို့ကမှထပ်ပြီးတော့ဒရုန်းတပ်ဖွဲ့ဝင်တွေပြန်လည်စုစည်းတာပါ။ဒရုန်းယူနစ်တွေတော့တော်တော်များများဖွဲ့စည်းပေးပြီးဟုစစ်ရေးသတင်းရှင်မြစ်ကဆိုပါတယ်။စစ်ကောင်စီကယခုနှစ်ဇန်နဝါရီလမှမြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲ့နဲ့ဟိုင်ကင်သဘောတူညီချက်အရယာယီအပြစ်ခတ်ရက်စဲထားတော့လေလောင်ရှိုးရှိအရှေ့မြောက်တိုင်းစစ်ဌာနချုပ်တွင်စစ်ရေးပြင်ဆင်မှုများအကြီးအကျယ်လှုပ်ဆောင်နေကြောင်းသိရှိရပါသည်။အရှေ့မြောက်တိုင်းစစ်ဌာနချုပ်တွင်ပြည်သူ့စစ်များကိုစစ်တပ်နဲ့များပေးပြီးလက်နက်တပ်ဆင်ခြင်းရှမ်းပြည်နယ်အရှေ့ပိုင်းမှာပြည်သူ့စစ်ထောင်ပေါင်းများစွာကိုလောင်ရှိုးရှိရမခစစ်ဌာနချုပ်တို့ဇက်တိုက်ခေါ်ယူထားခြင်းရမခဌာနချုပ်တို့လက်နက်ကြီးများဟောင်းဝေစာအမြောင်များအတွင်းလိုက်ဒုံးများအပါအဝင်လက်နက်ခရံများပေးပို့စုဆောင်ထားခြင်းလက်ရှိယခုနောက်ဆုံးတွင်ဒရုန်းများဖြင့်ဒရုန်းဘုံများစွာပေးပို့ခြင်းများအပါအဝင်စစ်ရေးပြင်ဆင်မှုများကိုစစ်ကောင်စီကဇက်တိုက်ဆိုသလိုလှုံ့ဆော်လျက်ရှိကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ချောင်းဦးမြို့နယ်မုံရီတိုးကဲအနီးမှာစက်ကြီးကောက်နေတဲ့စစ်တပ်ကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား2ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းချောင်းဦးမြို့နယ်မုံရီတိုးကဲအနီးမှာစက်ကြီးကောက်နေတဲ့အကြမ်းဖက်စစ်သားများကိုမိုင်းဆွဲတိုက်ခိုက်ရာစစ်သား2ဦးသေဆုံးခဲ့ကြောင်းမုံရွာခရိုင်အမှတ်7တပ်ရင်းပြည်ပန်းဒက်ဖန်ဖို့ဆော့မုံရွာမှတရင်နဲ့ပြန်ကြားရေးတာဝန်ခံဒေါင်းကာရန်ကပြောကြားပါရယ်ဇွန်လ3ရက်မနက်9နာရီခန့်ကချောင်းဦးမြို့နယ်မြောက်ပလဲစခန်းကိမ်းမှထွက်လာသောအကြမ်းဖက်စစ်သားများသည်မုံရီတိုးကိတ်အနီးတပ်ဖြတ်နေရာယူကလမ်းသွားလမ်းလာပြည်သူများကိုတားဆီးစစ်ဆေးအနိုင်ကျင့်လျက်ရှိရာမှပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များထောင်ထားသည့်မိုင်းကွင်းပေါ်သို့အကြမ်းဖက်စစ်သား2ဦးရောက်ရှိလာသဖြင့်ပရိသာမိုင်း3လုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ရာရင်းစစ်သား2ဦးနေရာမှာပင်ပွဲချင်းပြီးသေဆုံးသွားကြောင်းသိရပါသည်မုံရီတိုးကိတ်မှာကတက်ဆွဲထားတာမရှိပါဘူး။မြာပလဲကိတ်ကနေထွက်လာပြီးကင်းဘုံဝက်လမ်းသွားလမ်းလာပြီးစစ်ဆေးဆက်ကြီးကောက်နေတာပါဟုမုံရခရံအမှတ်7တပ်ရင်းပြည်ပဒက်ဖန်ဖို့ဆော့မုံရမှတရင်းနဲ့ပြန်ကြားရေးတာဝန်ခံဒေါင်းကာရန်ကပြောပါရယ်။တို့တို့တိုက်ခိုက်ခရာပြီးနောက်ကျန်အကျန်းဖက်စစ်ကောင်စီစစ်သားများကလမ်းပြေးဝဲရသို့လက်နက်ကြီးလက်နက်ငယ်များဖြင့်ရန်တမ်းပစ်ခတ်ခဲ့တော့လေပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိကိမ်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါရယ်။အဆိုပါတိုက်ခိုက်မှုကိုမုံရခရိုင်အမှတ်7တပ်ရင်းပြည်ပန်းဒက်ဖန်ဖို့ဆော့မုံရတပ်ခွဲတဲ့မုံရခရိုင်တပ်ရင်း7တပ်ခွဲ3တပ်စုနဲ့ Youth Vigor Revolution Force မုံရခရိုင်တပ်ရင်း24တပ်ခွဲနဲ့ကနောင်မင်းသားကြီးပြည်သူ့ကာကွယ်တပ်ခွဲတို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ပြည်သူများအနေဖြင့်လမ်းမော်တွင်အကြမ်းဖက်စစ်သားများရှိနေပါက၎င်းတို့နှင့်နီးကပ်စွာနေထိုင်ခြင်းမပြုဘဲအတက်နိုင်ဆုံးရှောင်ရှားသွားလာကြပါရဲ့မဖြစ်မနေခရီးသွားလာနေကြရတဲ့ခရီးသွားပြည်သူများအနေဖြင့်ဂရုစိုက်သွားလာကြပါရဲ့ပြည်သူကာကွယ်အဖွဲ့များရဲ့ထုတ်ပြန်ကြေညာချက်များကိုလေးစားလိုက်နာပေးကြပါရဲ့မေတ္တာရက်ခံထားကြောင်းသိရှိရပါသည်ဇလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့မန္တလေးမြို့နယ်တွင်စစ်တပ်ကပြည်သူ3ဦးကိုဖမ်းဆီးတပ်ဖြတ်ပြီးရုံအလောင်းများကိုမြောင်းနေတွင်စွန့်ပစ်တဲ့တရင်ကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းမန္တလေးမြို့နယ်တွင်အကြမ်းဖက်စစ်တပ်ကပြည်သူ3ဦးကိုဖမ်းဆီးတပ်ဖြတ်ပြီးရုံအလောင်းများကိုမြောင်းနေတွင်စွန့်ပစ်ခဲ့ကြောင်းဝက်လက် information network မှတာဝန်ရှိသူတဦးကပြောဆိုပါရယ်ဇွန်လ4ရက်နေ့ညနေ6နာရီခန့်မှာမန္တလေးမြို့နယ်ရှမ်းမြောင်းရွာအနောက်ဘက်မှာအကြမ်းဖက်စစ်ကောင်စီတပ်သားများဖမ်းဆီးလာတဲ့ပြည်သူ3ဦးကိုစစ်တပ်ကပြစ်ခတ်ပြီးရုံအလောင်းများကိုအနီးအနားရှိမြောင်းနေမှာစွန့်ပစ်ခဲ့ကြောင်းသိရှိရပါသည်အဆိုပါအကြမ်းဖက်စစ်ကောင်စီတပ်သားများပစ်ခတ်ခဲ့သည့်ပြည်သူ3ဦးသည်အသက်20ကျော်အရွယ်သားရှိသေးပြီးမိသည့်ကျေးရွာသားများဖြစ်သည်ကိုအတိမပြုနိုင်သေးကြောင်းသိရှိရပါသည်။စစ်ခွဲတွေကစစ်ကြောင်းထိုးလာတာမဟုတ်ဘူးဖမ်းခေါ်လာပြီးပြစ်တက်ခဲ့တာဘေးရွာသားတွေဆိုတာလည်းမသိသေးဘူးဟုဝက်လက် information network မှတာဝန်ရှိသူတဦးကပြောဆိုပါသည်။
Topian, Mobine, the Tomune, Zaitomune Roshi, Jiamiago, a Zempet Sitaga, Lenajipian Picamu, go wins out to Utaya Yabi, Ne Nebada Ye Saumia, Pessi Gazal, Kianu Bahu Tama, Tishiavare. Zola Diani, Nyakunanais, and Amine Gama, a Zempet Sitae, Amada, Doya de Salita, Yesakanga, Lenaji, Dono Picakea, the Tomune, Chio Pia Yatima, Zaya Bagwegebi, Ne Zelo Pessi Gazal, Tishiavare. Zola Doyani, Nashina, Semine Gama, Kamayako, Dayensaganga, Lenaji, Dono Pikakea, the Tomune, Ziwi Yare, Lenaji, Dalon, Jaya Bagwebi, Ziwi Yaponi Townsa, Sauna Long, Tigai Pessi Gazal, Diavare. Allowed to Jai Tomune, Zola Nayani, Manakunanai, Minet, Donze Ganga, Tangsiam Yuma, Tasuetari, Zempet Sitae, Amada, Donyata Sitae, Kamaya, Niakon, Tayensaganuga, Lenaji, Longi, Donze, or Pikakea, Jai Tomune, Sequenyago, Lenaji, Zaya, Bagwegebi, Nain, Alon, Jesse gets out the Shiavare. Zola Doyani, Manasatana Gamma, Suba Sakamyama, a Zempet Sikansi, Dadamyaga, Lenaji, Mapi, Pikakea, Jai Tomune, Mokomo, Jiwa, Mirojigo, and Nizaya, Bagwegebi, Go in Talaje, Mutamita Utika, Tayaya, she gets out the Avare. A Zempet Siskamyaga, Lenaji, Mapi, Pikamujan, Jai Tomune, Drinchi, Donga, Mokomo Yane, Sikuyama, Pidumia, Jalonjo, Deshauniabi, Zola Lianigale, a Zempet Sitae, Amata, Donga, the Sitas Ganga, Lenaji, Selon, Pikakea, Tishiavare. ဆလတ်တေဆက်ပေးမယ့်သတင်းအကြောင်းကတော့လိုက်ကောမျိုးပေါ်မှာငွေလာလွှဲတဲ့စစ်ကောင်စီရဲ့ဒုညုံမှုနဲ့မြို့နယ်ဦးစီးမှုတို့ပြစ်ခတ်ခံရပြီးတေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကမနေ့စနေနိုင်ခွဲကန်ကလိုက်ကောမျိုးပေါ်မှာစစ်ကောင်စီလက်အောက်ခံဒုညုံမှုနဲ့မြို့နယ်ဦးစီးမှုတို့ပြစ်ခတ်ခံရပြီးတေဆုံးခဲ့တယ်လို့စစ်ကောင်စီလက်အောက်ခံ ချန်နယ်ရီစီကတရားပါတယ်ပြစ်ခတ်ခံရသူနှစ်ဦးဟာစမ်မှုလေယာဌာနရဲ့ဦးစီးမှုဆိုသူတို့ဖြစ်တယ်လို့ဆိုထားပါတယ်သူတို့နှစ်ဦးဟာတောင်ကြီးကနေလွိုက်ကော်မြို့ကိုရောက်ရှိနေချိန်မြို့ပေါ်ရှိကေပေးဆိုင်ကနေငွေလွှဲဖို့ကားပေါ်ကဆင်းလာရကပြစ်ခတ်ခံရလာလို့ဖော်ပြထားပါတယ်ရင်ကျောင်းအောင်ဟာအငိမ့်စားဘူကြီးအဆင့်ရှိသူဖြစ်ပြီးမြေကြီးနားကနေလွိုက်ကော်တို့ပြောင်းရွှေ့ခံရလာကြောင်းလွ
ဒါပြင်အခုလိုသူတို့နှစ်ဦးငွေလွှဲဆိုင်တဆိုင်မှာငွေလာလွှဲမယ်လို့တင်းကြိုရရှိထားတာကြောင့်ကြိုတင်ဆောင်ဆိုင်ကပြစ်ခတ်ခဲ့တာဖြစ်တယ်လို့လည်းရိုက်ကော်ပြည်သူ့ကာကွယ်တပ်ပေါင်းစုကထုတ်ပြန်ထားပါတယ်။အခင်းဖြစ်ပွားတဲ့နေရာအနီးကတောင်ကုန်းပေါ်မှာစစ်ကောင်စီတပ်သားတွေအပြစ်နေရာယူထားတာကြောင့်သူတို့နဲ့အတူပါလာတဲ့ကားကိုသာသိမ်းဆီပြီးပြန်လည်ဆုတ်ခွာခဲ့တယ်လို့ရှင်းတာ